ထူတဲ့နေရာလေးပဲနေရာရှိတယ်လို့မေးချင်ပါနဲ့ရွှေရှင်လောကပါတယ်ဆိုလို့ထူတဲ့နေရာလေးတစ်ခုခုရကျွန်တော်တို့လည်းပြောပြပါအဲ့ဒီထူတဲ့နေရာလေးဝိုင်းပြီးပေါအောင်သွားလို့ပြောပြပါအော်ကျွန်တော်ကမြန်မာပြည်ဥပောင်းနေဖြစ်နေဘယ်နေရာလဲကျွန်တော်ရောက်စူးပွားပြတ်တာကြီးပဲအဲ့ဒါကျွန်တော်ထူပါ့မယ်ကျွန်တော်တို့ပြောပြပါမယ်ကျွန်တော်တို့တစ်လို့ရင်တစ်လောကပြတ်တယ်ကြောက်လို့ကြောက်လောကဂုတ်တော့မှုတယ်ကျွန်တော်မြန်မာပြည်ဥပောင်းနေဒါကျွန်တော်ဆရာအထက်မှာတယောက်ရှိတယ်နာမည်လည်းနေကျွန်တော်ဆရာတယောက်အထက်မှာရှိကျွန်တော်ပြောကျွန်တော်တို့ဝေစားပေးထားတဲ့လူကိုကျွန်တော်ပြောဟေးနာမည်ကလည်းများအလက်ကားပြောတာပါချစ်လူပြောတာချစ်လူဆရာပါအကောင်ကတော့အလုပ်ကနေရတော့ဘာနေရပါ့ဒီမှာအကိုတို့လည်းကားမြဲနှစ်ချီနေပါတယ်ဒါပေမဲ့ရောက်တဲ့နေရာမှာပြောင်းနေရတာပဲကိုတက်လောက်မျိုးတွေလည်းချီကြရပြောစားနေတောက်နေကြတယ်သူများစားနေတောက်နေကြတယ်ပြောရတာအမလီအားလုံးလေးဘာပြောစားတောက်သက်သာသွားတာမဟုတ်တယ်ဘာကတော့အပူပင်ကင်းနေသူကကိုတို့အသာကျက်ပေါ့သူကညီမလေးအပူပင်ကင်းရင်ကိုကြီးလာခဲ့ညီမလေးဟမ်အဲ့ဒါတော့ပူမှာပါမဟုတ်ဘူးကွာပြောပြမယ်စိတ်အေးချမ်းသောပြောပြမယ်ဒါတော့ပြောပြဟမ်ဟုတ်တယ်အပူမပေးဘူးအပူမပေးဘူးကွာထမ်းပင်လူလည်းမကြည့်ကြပါဘူးလို့ပြောပြတယ်။တမ်းမင်လူသားဆိုရှိတယ်။သူကအွန်လိုင်းကြီးကကြည့်ရတယ်ပေါ့။တမ်းမင်လူသားဆိုပြင် sharing ကိုတက်သွားတာ။ဒါပေမဲ့သူများကကြာတော့အရှိ့ဘူး။အဲကိုကျွန်တော်တို့ကြာတော့ဘာလဲ။မြစ်စားကောင်းတယ်လို့။အဲမြက်သူကတော့တန်ဖိုးရှိရတယ်။ဒါပေမဲ့သူများတွေတော့အရှိ့ဘူး။အရှိ့ပြရတာဒီတစ်ခုပဲအဖြစ်ပြောချင်တယ်လူတွေကလည်းနော်။နောက်သူများတွေကြာတော့တပူးလူလူသား။အဲတပူးလူလူသားကြာတော့ဟုတ်တယ်သူက။အထဲမှာတော့ဘူးလောင်လို့ရတယ်။အပြင်ကြီးထည့်လေးရတယ်။ကြီးကြီးထည့်လေးရအကြဒါသားမကောင်းတော့ကွဲတော့။ဟောက်တန်တဲ့စကားရဲမပေါ့နဲ့။ဟုတ်ပါဘူး။ငါတိတဲ့ကလေးတွေပြောပြငါတွေးပြကြလေးပါအဲ့ကိုကြီးစရာပဲတွေးမိနေရတယ်အမြဲတမ်းလူသား။ကွာအဲ့လိုလေဘတော်မှာကွာကိုတို့စိတ်ညစ်နေတော့ကိုတော်ကကိုတို့ကြီးလောက်ကင်မကောင်းရဘာလို့စား။ဟာတက်တာကောဟာဘာဖြစ်လဲ။ကိုလူစိတ်နဲ့နေနိုင်လား။ကိုလောက်ကင်မရှိကိုစားတာကိုဖြစ်တာ။စဉ်းစားကြည့်အလောက်ကင်မရှိဘယ်မထင်းတော့စားနေရတယ်မလား။ကျွန်တော်ပြောချင်တာ။ဟုတ်တယ်ပိန်တော့နေတော့ပိကို short စားပေါ့။ဟုတ်လား။အများကြီးစားမယ်ညီမလေးတို့လေဝဲကြဟုတ်ခွေးလဲကြပါ့။ကိုတို့ဘလောက်လှလာကြ။ပိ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 လာတဖြည်းဖြည်းကတ်ညာရုံးမဲ့ရှိတော့အခုဆိုအလုံးကြီးဆန်နေစားတော့ပိန်သွားတာ။ရုံးကြီးဆန်ပူပွားတာကွာ။အစီရောပေးရဆန်ကောင်းပါလေ။မင်းတို့နင်းနေချမ်းနေ။ကျွန်တော်ပြောတော့လည်းကပဲအကုန်ကောင်းပါလေ။အကုန်ကောင်းပါလေ။အကုန်ကောင်းတယ်အကုန်ကောင်း။ဘာကိုမမလုပ်နိုင်လဲ။သူတို့လုပ်ပြီးနေတာအញ្ញမ်းကောင်းတယ်။ဟုတ်တယ်မ။ကိုကပါအေးဒီမှာအေးနေအောင်။အဲ့လိုသူကအပူပင်ကင်းတာပေါ့အဲ့လိုအတော်နေအရာရာကိုသူကအပြုံနဲ့ပဲတွေ့တယ်။ဘလောက်ဝဲစိတ်ညစ်စရာဖြစ်ဖြစ်အပျော်ဘက်ကအဲ့လိုရည်စရာဘက်ကနေပြောင်းတွေ့လိုက်တော့သူအပူကြီးတာအကိုလို့ဆိုရှင်အဲ့လိုရှောက်တွေးနေတာလုံးပန်းရှိဟိုကပူဒီရပူတော့ပူပြီးတော့အပူများတာဒါပေမဲ့ကိုရင်းနဲ့တွေ့တဲ့လူကတော့စိတ်ညစ်တယ်လို့လည်းမတင်ရဘူးရေလန်းကိုလို့ကအပူကိုအပူသူများမပေးချင်ဘူးကိုကဝဲကြိတ်ပူနေတယ်ဒသားကြီးပေါ့ဒသားကြီးဒုက္ခပေးလို့ရတဲ့လူတွေပေးတယ်ပေါ့ဒသားကြီးပေါ့ဒသားကြီးပေါ့ပြောင်းနိုင်လို့လူသားခေါ်တာပေါ့သူကဓာတ်ဘူးတော့မဟုတ်ဒီကောင်တရားချင်းပါဒီကောင်နှာဘူးဖြစ်နေအကောင်မလေးပဲကြည့်ကြည့်ပြောနေမင်းကအကောင်မလေးပဲကြည့်ကောင်လေးလည်းကြည့်ပြောနေကြည့်လို့ဟုတ်ပါဘူးဓာတ်ဘူးတော့မဟုတ်နှာဘူးကွာငါကြည့်ကြည့်ငါလည်းကြည့်ဦးမင်းကနေပါပြောပါကျွန်တော်နဲ့တရားဝင်ပြောနေတယ်ပြောဖြစ်ပါဦးနော်ဟုတ်ပါဘူးဘိုးကြီးလည်းလွတ်နေပါကျွန်တော်လည်းလွတ်နေပါတယ်လို့ဟာတက်တာတော့ဗျာပြောလို့မထင်နဲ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 ့အမေဒါတမီးမကြုံဘူးသေးလေကြုံဘူးကျင်လေဟာမဟုတ်ကြုံဘူးကျင်ကြုံဘူးလို့ရတယ်လို့မကြုံဘူးသေးလေဆိုတော့ပြောလို့မဟုတ်ဘူးအဲ့ဒါဆိုအကြောင်းတော်ထားရဘူးเนาะအကြောင်းဝထားတဲ့အကြောင်းဝဘူးတက်တာအဲအိမ်မှာတော့ပါပါဟိုအလိုချင်းနဲ့ဒီအလိုချင်းနဲ့စာအုပ်တွေပကြီးစာအုပ်တွေဆိုလဲဝယ်ပြီးအကြောင်းတက်နေတဲ့စာအုပ်ကိုဒီမှာကုန်ပါလိမ့်အဲကျွန်တော်ပဲနဲ့အဲ့ဒါရရတယ်အဲအဲ့ဒါကျွန်တော်ပဲပြပူမွေးတဲ့သားသမီးရှိတဲ့အတွက်ကိုကလုပ်ပြရမှာလေမောင်ရဇေယျကတော့ပူပါဒါသားသမီးတော့ကုန်လို့ပြောတာပေါ့အဲ့ဒီချိန်မှာဘာလုပ်ရမလဲစဉ်းစားရတယ်ကျွန်တော်ခလေးတွေပကြီးစာအုပ်တွေလို့ပုတ်ဆွဲဖို့ပြန်ပြန်စဉ်းစားရကိုပြန်ဝယ်ပြီးနေဝယ်ပြီးနေကျွန်တော်ပြန် reduce ပြန်လုပ်ရမယ်ကျူးစွာဘာလို့လဲပြက်ကလေးနောက်ကြောတွေလှမ်းလိုက်ဟုတ်လားပြက်ကလေးနောက်ကြောတွေလားသုံးလို့ရတယ်ဒါတွေကျွန်တော်ပြန်ပြီးတော့ပြန်လှမ်းပြီးလိုက်ခလေးပြီးဟာမေပူတော်ကြီးသေးတယ်ကြီးစမ်းဟာပေါ်ပေါ်ဟုတ်တယ်အေးပူကြီးတယ်သူတို့တွေအတွက်အိုင်ဒီယာပြန်ချင်းပေးရကျွန်တော်ပြန်ပြီး resize တာကျွန်တော်အရင်မှာပြက်ကလေးမရှိတော့တာအဲ့ဒါတွေဆွတ်ကြောင်ဟိုနေ့ကဒိတ်လာပြီးရဟုတ်ပြန်စားချက်မင်းကလေငါဒီပြညာကြီးကစားအောင်ပါဗောမင်းကလေဟောက်ကြည့်တော့တမ်းစားပြရစီမင်းကလေနေပါတော့ခင်ဗျစောင့်ကြည့်မကောင်းတော့တာသမီးတွေကောင်းခင်ဗျအဲအဲအဲ့ဒါကြာကျွန်တော်မပြောပြကျွန်တော်ပဲပြအဲ့ဒါဘူးမပြောဘူးသူကပြန်ပြီးတော့အုံတော့တော့မင်းအုံတော့မှမတုံးတာမင်းပြရတာကြည့်ဒါပဲတုံးတယ်မင်းအုံတော့မှမတုံးတာကိုကျွန်တော် reduce ပြလို့ကိုမဝင်ဝင်မရှိရင်ဘာလဲလို့ reduce ဝင်ဝင်မရှိထွက်ပေါက်ပြန်တယ်အဲ့ဒါမင်းလေးလာအသင်ယူလူကြီးပြောချင်မှတ်တာအဲ့ဘောပင်စာဖွင့်တာအမ record ဖမ်းတာမင်းတက်တက်သူတို့တက်တက် duty ပေးပေးနေရတယ်တကောင်တက် duty ကျွန်တော်တို့တွေဒီဝင်ဝင်မရှိကျွန်တော် reduce လောက်ကျွန်တော်အခုသဘေမညက်ဘူးတကယ်ကြည့်ဆိုသဘေမညက်တာဘာကြောင့်လဲကျွန်တော်ဘာကြောင့်ဒီပြင်မညက်လဲ။ရောက်စားဖို့။ရောက်စားဖို့ပါဘူး။ကျွန်တော်ဝင်ဝင်မရှိတဲ့ကြောင့်ခန့်ငွေပိတ်ထားတယ်။ဘောအဲ့ဒါကြောင့်ခန့်ငွေပိတ်တာ။ခေါင်းကိုလျှော်ရတယ်။နန်းနန်း။ခေါင်းလျှော်တော့ပူလျှော်ရတယ်။ဒါနဲ့ပူလျှော်ခေါင်းလျှော်ရည်ကိုအရင်ကပူပြီးတော့တုံးရတယ်။ဒါပေမဲ့အဲ့လိုပူမတုံးဘူး။ကိုလျှော်နိုင်ကိုလျှော်နိုင်တယ်လို့ကိုလျှော်ရတယ်။ဝင်ငွေအတွက်ကိုခန့်ငွေပြန်ချိန်ပေးရတယ်။ဘာလို့အဲ့လိုမချိန်နိုင်လဲကိုဘောကဒီတစ်ထပ်ပြကြလဲမရှိတော့ဘူး။ဟုတ်တယ်မလား။နော်
အဲ့တော့ covid တက်ပို့ဆုံးမဲ့ဘဝတွေရောက်သွားလိမ့်မယ်အဲ့တော့ကိုပါကို covid ကိုလည်းကျော်လာတယ်ကိုကြတတ်တာပဲဟုတ်ပါစေဆရာကိုပင်စင်စားဖြစ်သွားပြီဟုတ်ပါစေလေဝယ်ဆရာပင်စင်စားပင်စင်စားလားပင်စင်စားဘာဖြစ်လို့ငါပင်စင်ရဟုတ်မဟုတ်ဘူးလေအမေပင်စင်ကပ်ပြီးစားနေရတာလေအမေပင်စင်တွဲပတ်စားနေဟုတ်ပါမင်းပင်စင်ပဲတော်ရစီလည်းမလို့နော်မလို့တော့ဘူးလေအဲ့ဒါကြောင့်လေကိုကအားလုံးတင်ပါမပါပါဘူးလောကကတင်ပါပါပါလေတက်တူးပါတယ်တက်တူးထိုးပါလေနော်ပါရှင်လေးရှင်လို့လားတက်တူးထိုးပြီးတင်ကြည့်ပါလားပါမောမယ်ကိုကိုထင်းနေလားမထင်းနဲ့ဟုတ်လားမိချွန်းလိုက်ပြာကြတော့ဒီမှာဗျာအဲ့ဒါကြီးကြောက်အမဗျာအဲ့ဒါကြောင့်အားလုံးဘိုးကြီးနဲ့ပေါ့ကိုအားလုံးစွန့်လို့ထားလိုက်ပြီတော့ဘိုးကြီးငါစွန့်လို့ထားလိုက်ပြီတော့ဒီမှာပြန်လဲကြည့်ဘိုးကြီးပြန်လဲကြည့်ဗျာတရားတရားဟောဓမ္မဂရိကပြည်ဆိုတော့ဘုန်းကြီးကဝတ်တော်နေတာကြီးအဲ့ဒီလိုပါအားမပါသွားပါအဲ့တော့အားလုံးကိုအခုတည်းတူပြီးရှင်းထားတာပါနော်တကယ်ပါဟိုစိတ်ချမ်းသာပြောအမြင်နဲ့နေကြပါမြင်တဲ့စိတ်မချမ်းသာကိုစိတ်မရှင်ရဘူးစိတ်မချမ်းသာဘူးဆိုကျွန်တော်မျက်နှာလေးကိုကြည့်ကြပါလို့ဘိုးကြီးမျက်နှာတော့မမြင်နဲ့အခုဒီထက်ကူးလာပါစိတ်ညင်နေကိုကျော်မျက်နှာကြည့်အန်ဂျင်အန်ဆက်ဟုတ်တယ်ဘာပြောကိုဝင်ရပါလဲမရိုင်းလာကြီးလားကိုကောင်းမပြောနဲ့လူကြီးကလူကြီးကောင်းမပြောနဲ့တကယ်ပြောတာပါဒီလိုမျိုးကြည့်ပါနဲ့နော်ကျွန်တော်တို့လည်းဆက်လက်ပြီးတော့ကိုပိပီပီမပီပီကိုပိရှိရှိမရှိရှိဆက်လက်ပြီးတော့အပေးပါနောက်ပြီးတော့မတ်စတာကြပါလက်ရှိချိန်မှာအားလုံးနော်ကိုတို့လည်းကားလေးပြန်ရည်ရည်ပြန်ရည်ပြီးရည်ပြီးတော့ဟိုအရင်ခွန်ခါကြည့်စရာမလိုတော့ဘူး online ကနေပြီးတော့ဖတိကြည့်ရပါဖတိကြည့်ရပါနော်ကြည့်ရတော့မယ်အဲ့ကြတော့ပိသက်တွေနဲ့ကျွန်တော်တို့လည်းပြန်လဲရည်ပြန်ဆုံးအောင်ပါပါလို့ဒီကလည်းပြန်လဲဝမ်းတာပါနော်ဟုတ်ကဲ့ပါပိသက်တွေဆက်လက်အပေးပါကျွန်တော်ညီဆိုင်ကြပါဇီအောင်ဝေကောင်းကြပါစီကျောင်းရောင်းလည်းအပြေပါဟုတ်ကဲ့ပါဒေးသေးကြီးပဲကွာလူကြီးရောင်းရဝင်ရသေးတယ်ကိုကကြောင်ညာဘီးကုန်တယ်ငါကြောင်ညာပေးလိုက်တာမင်းရက်ကိုအရမ်းကြဝိုင်းဝိုင်းဘီးကြီးရောင်းတင်ရောင်းတာဟုတ်ဘီးရောင်းတင်ရောင်းတာဝိုင်းပါဆိုဘီးကြီးကိုအရောင်းကြတယ်ငါလူပြားစီးပွက်လာဖြစ်ဘီးမပြောတာလေဟောဘီးကြီးကိုဘီးကြီးကိုအရောင်းတင်ဝိုင်းဖြစ်တယ်ဆိုပြီးတော့လေကတ်ကားတော့ဂျူတာပေးတာနီးရတာကမ္မစတိနီးရတာပြောတာဘူးမစားဘူးလားတိတိကိုမမတောက်တာလေအခြေသမားတွေမမဟုတ်ပြန်ဟောဝိုင်းဝိုင်းဘီးကြီးအရောင်းတင်ရောင်းဝိုင်းဖြစ်ပြီးဂျင်းဝိုင်းပူပူတယ်ဂျင်းဝိုင်းဆိုတဲ့ထိလိုက်တာအတန်းဆိုင်မသိဘူးမောင်လေးဂျင်းလေးလည်းမတောက်နဲ့ဂျင်းဝိုင်းကိုတောက်ဆိုတာနော်ဟောပါလေဘိုးကြီးဂျင်းဝိုင်းဘိုးကြီးဂျင်းဝိုင်းငါကပြောတာပါဗျာဂျင်းဝိုင်း